အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့အလူရောက်ပြီးတော့ချမ်းသာသွားတယ်ဆိုဦးတွေ့သူလုပ်ငန်းရှင်တယောက်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဗျ Studio is perhaps the smartest man in this building. In the world. Yeah. Let's just call him the smartest man in the world. He's basically like Steve Jobs. Yeah, he's Steve Jobs minus having to invest a bunch of money.ကျွန်တော်ဒီနေ့အကြောင်းလေးကိုမပြောခင်အခုလိုမျိုးကျွန်တော် channel ရနေပြီးတော့ဘူတူတာရဝဲအကြောင်းအရာတွေခင်းအကြောင်းအရာတွေနိပညာဆိုင်ရာအကြောင်းအရာတွေနဲ့ပညာဆိုင်ရာအကြောင်းအရာတွေနဲ့ပွေရှာနီးအကြောင်းအရာတွေကိုသိရှိနိုင်ဖို့ကျွန်တော် channel လေးကို subscribe မလုပ်ရသေးရင်လည်းလုပ်ထားပေးပါဦးဒီဗီဒီယိုလေးကိုအဆုံးထိကြည့်လို့ကိုယ့်အတွက်တန်ဖိုးတစ်ခုရသွားမယ်ဆိုရင်လည်း like ကလေးလုပ်သွားဖို့ကျွန်တော်တောင်းဆိုပါရစေကျွန်တော်အားလုံးရောက်ပြီးချမ်းသာသွားတဲ့သူရဲ့နာမည်ကိုကျွန်တော်အရင်ပြောပြမယ် I'm Alex Craig. How you doing? Hey, I'm doing great, guys. Thanks for having me. Please tell us the name of your company. My company is potatoparcel.com. It is a brand new way of sending a message. Yeah. သူရဲ့နာမည်က Alex Craig သူကအသက်က24နှစ်မှာပဲသူအားလုံးရောက်ပြီးတော့millionaire တယောက်ဖြစ်သွားတယ်ပေါ့နော်သူကအစားတော့ mobile app developer တယောက်အဖြစ်နဲ့အလုပ်လုပ်တယ်ဒီကျွန်တော်တို့ Reddit ဆိုတဲ့ကျွန်တော်တို့ဒီနိပညာအကြောင်းတွေဘာတွေကိုမေးလို့ရတဲ့ Reddit ဆိုတဲ့ company မှာသူအစားလုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့သူက2015ခုနှစ်လောက်မှာသူခက်ကြောင်ကြောင် idea တစ်ခုကိုသူကြားလိုက်တယ်အဲ့ဒါကတော့ဘာလဲဆိုတော့အားလုံးရောက်မယ်ဆိုတဲ့ idea ပါလူတွေကဒီ social media တွေနဲ့တခြား app တွေကိုပဲသုံးပြီးတော့ဒီစာပို့ကြတာများလာတဲ့ခေတ်မှာသူကဒီနိပညာပြင်ပကနေပြီးတော့စာပို့တဲ့စနစ်တစ်ခုကိုသူကတီထွင်ခြင်းခဲ့တယ်ပေါ့နော်အဲ့လိုနဲ့ပဲသူကအားလုံးရောက်ဖို့သူ idea စရတယ်ပေါ့ဒီအားလုံးရောက်တယ်ဆိုလို့လည်းကျွန်တော်တို့သူ့ကိုအထင်သေးလိုက်လို့မရဘူးသူကပုံစံတစ်မျိုးနဲ့ရောင်းတယ်ကြော်ရောင်းတာလည်းမဟုတ်ဘူးပြုတ်ရောင်းတာလည်းမဟုတ်ဘူးဒုတ်ထိုးပြီးတော့ရောင်းတာလည်းမဟုတ်ဘူးဘယ်လိုပုံစံလဲဆိုတော့သူအားလုံးအပေါ်မှာစာရေးပြီးတော့ကိုယ့်ရဲ့ခင်မင်ရတဲ့သူတွေဒီချစ်ရတဲ့သူတွေကိုသူကအားလုံးအပေါ်မှာစာရေးပို့ရတဲ့ပုံစံနဲ့business idea တခုတုံးလိုက်တယ်ပေါ့နော်ဒီသက်ဆိုင်သူတွေရဲ့မွေးနေ့တွေနှစ်ပတ်လည်နေ့တွေဒီမျက်နှာပုံတွေကိုလည်းသူကဒီအားလုံးပေါ်မှာကတ်ပြီးတော့ customize လုပ်တဲ့ပုံစံမျိုးတွေကိုပို့လို့ရတဲ့ business idea ပုံစံမျိုးနဲ့သူစရောင်းတယ်ပေါ့ပြီးတော့သူက copy နာမည်ကိုလည်း potato parcel ရဲ့အားလုံး parcel ဆိုပြီးတော့ဒီ potato parcel.com ဆိုပြီး website ထောင်ပြီးတော့နာမည်ပေးပြီးတော့သူစရောင်းတယ်ပေါ့နော်Well, I work at a mobile app company, and I see all these apps trying to revolutionize the way we communicate and change the way we send a message. And I just wanted to revolutionize it myself by doing it in a brand new way. And I thought, what better way than ရှောင်းတဲ့ဈေးတုံးတွေကလည်းသူကအာလူပေါ်မှာစာပဲရေးုံဆိုရင်$9.99ပုံလေးတွေကတ်မယ်ဆိုရင်သူက$14.9 postcard ဆိုရင်တော့သူက$12.9ကျတယ်ပေါ့နော်ဒီလိုဈေးနှုန်းတွေနဲ့သူစားပြီးရောင်းတယ်ပေါ့အဲ့လိုရောင်းတယ်ပထမဆုံးစလုပ်တဲ့စရောင်းတဲ့နှစ်မှာပဲသူ့ရဲ့အမြတ်ငွေကပထမ73လအတွင်း$2,500,000လောက်အမြတ်စရနေပြီပေါ့နော်အဓိကပိုတိုးတိုးပါဆယ်ကိုလူတွေတော်တော်များများသိသွားရတဲ့အကြောင်းရင်းကလည်းတစ်ခုရှိတယ်အဲ့ဒါကတော့ကျွန်တော်တို့ဒီ short term လို့ခေါ်တဲ့ TV show တစ်ခုကြောင့်ပါ Hi Sharks, my name is Alex Craig and I'm Riyad Beckett. Our company is seeking $50,000 in exchange for 10% equity in our business. Look, Sharks. ဒီ show ကဒီစုံတီထွင်သူလုပ်ငန်းရှင်တွေရဲ့ရှေ့မှာဒီကိုယ်လုပ်ငန်းအကြောင်းကိုပြောပြပြီးတော့ကိုယ်လုပ်ငန်းမှာရင်းနှီးမြှုပ်နှံချင်လာဖို့အတွက်အကောင်းဆုံးတင်ပြရတဲ့ TV show တစ်ခုပုံစံပေါ့နော်သူတို့သဘောကျတဲ့လုပ်ငန်းငယ်လေးတွေမှာရင်းနှီးမြှုပ်နှံကြတယ်ဆိုတဲ့သဘောပါအဲ့လိုအရွေးခံပြီးရင်းနှီးမြှုပ်နှံခြင်းခံရတဲ့လုပ်ငန်းငယ်တွေထဲမှာဒီပိုတိုးတိုးပါဆယ်လေးပါဝင်ခဲ့တယ်ပေါ့နော်ခုနကကျွန်တော်ပြောခဲ့တဲ့ short TV show ကတော်တော်လေးကောင်းတဲ့အစီအစဉ်ပါကျွန်တော်ကိုယ်တိုင်လည်းအမြဲကြည့်ဖြစ်တယ်အဓိကကြည့်ဖြစ်တာကတော့ဒီ business idea တော်တော်များများကိုအဲ့ကနေရနိုင်တယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်း business idea တော်တော်များအဲ့ကရချင်လို့ကျွန်တော်အမြဲတမ်းကြည့်ဖြစ်တယ်သူ့လိုပဲတခြားအစီအစဉ်တစ်ခုရှိသေးတယ်အဲ့ဒါကတော့ဒီကျွန်တော်တို့ Dragon Jet TV show ပေါ့နော်ဒီအစီအစဉ်တွေကဒီ YouTube မှာအကုန်လုံးကျွန်တော်တို့ free ကြည့်လို့ရတယ်ပေါ့နော်တွားကြည့်ဖို့အတွက်လည်းကျွန်တော်တိုက်တွန်းချင်တယ် Very bullish on Potato Parcel. We, it's actually a great story. I love the story because the guy who brought it to Shark Tank actually didn't found the company. He actually bought it, believe it or not. And I think it's really interesting because a lot of people don't know. ဒါပါတော့ဗျာဒီအရှိကအကြောင်းလေးကိုကျွန်တော်ဆက်လိုက်ကြအောင်ဒ
သူ့လုပ်ငန်းထဲမှာယင်းနှိမ့်မြုပ်နှံမှုရွေးချယ်ခဲ့တဲ့လုပ်ငန်းရှင်ထိုင်လူကြီး2ယောက်ရဲ့နာမည်ရှိတယ်2ယောက်ရှိတယ်ပေါ့နော်အဲ့2ယောက်ရဲ့နာမည်ကကျွန်တော်တို့ Kevin နဲ့ Robert ဖြစ်တယ်ယင်းနှိမ့်မြုပ်နှံတဲ့ပမာဏက electric တောင်းဆိုတဲ့$9000ကိုသူတို့ကတယောက်ကို9000စီယင်းနှိမ့်မြုပ်နှံခဲ့တယ်ဒီလိုယင်းနှိမ့်မြုပ်နှံမှုရှာတဲ့ TV show မှာယင်းနှိမ့်မွေရလိုက်တာကြောင့်လေသူ့လုပ်ငန်းကအောင်မြင်သွားတာလည်းပါတယ်လို့ကျွန်တော်ထင်တယ်ပေါ့နော် Our company is Potato Parcel, and we mail potatoes, and that's it. Any questions? Maybe too simple. Explain it again. သူကဒီလုပ်ငန်းကနေဘယ်လောက်ထိတောင်ရောင်းရတယ်လဲဆိုရင်ဒီ parcel ထုတ်ပေါင်းပေါ့နော်ဒီ9000လောက်သူရောင်းရပြီးတော့2020ခုနှစ်ထိသူ့ရဲ့ငွေချမ်းသာမှုက$9 သန်းထိတောင်ရှိခဲ့တယ်ပေါ့နော်အခုက2022ဆိုတော့ဒီချက်ပိုများလာပိုပဲရှိတယ်လမ်းစဉ်အမြတ်ငွေနဲ့ကတော့$2000ထိသူရှိတယ် to whoever they want. And what's really cool about this is that it takes me about 30 seconds to write on a potato. It's a simple idea, and it's making money. Craig says he's clearing $10,000 a month since PotatoParcel.com. အခုဆိုရင်အားလုံးတစ်မျိုးပဲမဟုတ်ပဲねသူကတခြားပစ္စည်းတွေကိုသူ့ရဲ့ PotatoParcel.com မှာရောင်းချနေတယ်။တွားကြည့်လိုက်လို့ရတယ်ပေါ့နော် website ကိုသူ့အားလုံးကအနည်းဆုံးလက်တော်ကြာတိထားလို့ရတော့အိမ်မှာအလားပဲထားကြော်ပဲစားလို့ရတယ်ပေါ့နော်။သူ့အားလုံး parcel ကကနေဒါနဲ့ US မှာဆိုရင်လူငယ်လူကြီးနဲ့နာမည်ကြီးအမှုပညာရှင်တွေကြားမှာတော်တော်လေးရေပန်းစားတဲ့ပစ္စည်းတစ်ခုဖြစ်တယ်။ I am blue. There's one less gorilla in the Cincinnati Zoo. ကျွန်တော်ဒီနေ့ပြောပြပေးသွားတာကအာလူးကိုတခြားသူတွေနဲ့မတူတဲ့ပုံစံနဲ့ရောင်းပြီးတော့ချမ်းသာသွားတဲ့ကျွန်တော်တို့စိုးတွင်သူလူငယ်တယောက်ဖြစ်တဲ့ Alex Craig အကြောင်းကိုကျွန်တော်ပြောပြတာပါသူ့လိုပဲကျွန်တော်တို့ရဲ့တချို့ခက်ကြောင်အကြံဉာဏ်တွေရလဲအောင်မြင်နိုင်တာမို့ကိုယ့်ရဲ့စိတ်ကူးအိမ်မက်တွေကိုအချိန်မဆွဲပဲအကောင့်ထဲမြန်ဖော်ဖို့လုပ်ကြပါလို့ကျွန်တော်ပြောရင်ကျွန်တော်ဗီဒီယိုလေးကိုဒီမှာအဆုံးသတ်ပြရစီခုလိုဘူးသူရရဝယ်တဲ့ကတီးကျင်တာမျိုးရှိရင်လည်းကျွန်တော်အကွန်မန့်မှာလာပြောထားလို့ရပါတယ်ကျွန်တော်ဗီဒီယိုလေးတွေတစ်ခုချင်းစီလုပ်ပေးပြီးတော့ကျွန်တော်တင်ဆက်ပေးပါမယ်အားလုံးပဲကျေးဇူးပါနောက်ဗီဒီယိုမှာပြန်လည်တွေ့ကြပါမယ်ဗျ